တရားပြောလုံးပြောနေတာပါပါလေပူရောပါပဲအဲ့ဒီအပေါ်တွေကိုပြန်တဲ့ဓမ္မတွေကသေကြနေတာဖြစ်တယ်အတော်ဆုံးနေတာသင်္ကြန်အပြင်သေချာစဉ်းစားကြည့်တော့တော့ကိုခေါင်းကြိုက်တာတခုပြောင်းအောင်လုပ်နိုင်ရလားပူတာရောနာတာရောသေတာရောဓမ္မယုံနေတာအမေ့ရုပ်ကအတော်ဆုံးရနေတယ်ဆိုတော့ပေါ်လာဘူးလားအဲ့ဒါကြောင့်ခမားတို့လူတွေပြောနေတဲ့တယောက်တယောက်သာသမီကမိန်းကပဲပြောပြောခမွန်မကခမွန်တယ်ပဲပြောပြောခမွန်တယ်ကခမွန်မပဲပြောပြောအပေါ်လို့ဘုံမှုနာမှုသိမှုတားနိုင်ကြရဲ့အဲ့ဒါမတားနိုင်တော့သစ္စာမြင်မှသစ္စာမြင်တဲ့ဉာဏ်ကမှတားနိုင်ပေါ်ရောက်ဘာကမှတားနိုင်သစ္စာမြင်တဲ့ဉာဏ်ကတားနိုင်ဒါပြန်ခင်ဗျားတို့အာကိုရာရှင်းပါပါလိမ့်သစ္စာပါဗျာသစ္စာမြင်တဲ့ဉာဏ်ဒါရရဲ့ကြည့်နော်သစ္စာမြင်တဲ့ညာရဲ့ကြည့်တယ်ဆိုတော့ဘုရားကသူကိုယ်တိုင်ကြီးခဲ့တာကိုရှိတခြားသောဆရာတော်ရဲ့ဟောလို့ဘုရားဖြစ်စေရုံမပြောပါနဲ့အာရသစ္စာမသိလို့သံဃာတိုင်းရှေခဲ့တယ်ကွာငင်းကလေးမသိရင်ရှေဦးမှာပဲကွာဆိုတာလူရင်းစကားမှတ်လူလည်းသံဃာသစ္စာမသိလို့ဘာဖြစ်ခဲ့ငင်းတို့လည်းမသိရင်သံဃာပဲသံဃာကြီးရာဒီကားလို့ဆိုလို့ရှိရင်ဘုရင်ဥပင်းနာပဲသေပဲမဆုံးတာကိုဆိုတယ်ဆိုတော့ဥပင်းဥရင်ပေါ့ဗျာ။နာပင်းရ။နာပင်း။သေပင်းရ။သေပင်း။အဲ့ဒီအလုပ်တွေကိုခင်ဗျားတို့ဘုရားပေးကြုံလို့မေးလို့ရှိရင်ဘုရင်ခင်ဗျားတို့ဘာတွေသမီးတွေသေရင်မျိုးတွေကပေးတယ်။ဥပင်းနာပဲသေပဲ။ဒါတွေချင်းနေတော့မက္ကသစ္စာကလာသေးရဲ့။လာပါဘူး။မလာတော့ခင်ဗျားတို့သမှုရိယသစ္စာလက်ခံတယ်လက်ခံလိုက်တဲ့အခါကျတော့ဒါကသမုဒိယသစ္စာဆိုတဲ့ဒီဘက်ကဒုက္ခသစ္စာသူကဆက်ပဲလိမ့်မယ်။တပည့်ကြအမတန်ရေးကြည့်တဲ့တရားကိုယနေ့သုံးမှတော့မယ်ဆိုတာကိုသေသေးချာချာနားကြည့်ကြည့်နဲ့ထောက်ပါ။ဘာနဲ့ထောက်ပါ?နားကြည့်ပါ။နားသေးသေးနဲ့ဘယ်သူပါလို့လို့နိဗ္ဗာန်ရောက်တယ်ဆိုတဲ့တရားမယုံနဲ့မယုံနဲ့ကိုပရိစ္ဆာသမုပ္ပါကိုပြတ်မှရောက်တယ်ဆိုတာကယုံဘုရားပန္နဝံနဲ့ဒါကြတဲ့သုခိနာပေချင်းချင်းခံစားနောက်ဆုံးပြိနိဗ္ဗာန်ဝင်တယ်ဆိုတဲ့စကားဟာမယုံနဲ့သစ္စာမမြင်ဘဲနဲ့ဝန်ကုန်မှန်းသိရမလားသစ္စာမမြင်ဘဲနဲ့နိဗ္ဗာန်မဝင်ဘူးနိဗ္ဗာန်မဝင်ဘူးဆိုတာဒကာဓမ္မတွေသိကြပါလားသိပါပြီဒါဖြင့်ဘုရားကသစ္စာမြင်မှနိဗ္ဗာန်ဝင်တယ်ဆိုတာကိုယ်သာချင်းဘုန်းကြီးတို့ဒကာဓမ္မတွေကအမှန်ထားပါဒါပြန်သစ္စာမှတပါချွတ်တူမှာကိုးကွယ်စရာရှိကပ်စရာမရှိဘူး။ဒါကြောင့်ဘုရားရှင်လိုရမြကြီးကဤသန္နနာမှားတယ်။မင်းစေငန်းညာတကားလေးမင်းတကားဓမ္မတွေသနာလို့ရှင်သစ္စာသိအောင်လုပ်ပေးပါကွာ။ငါသာရေးသကြီးပါပါတယ်။ဆိုတော့လူရင်းစကားပြောတော့ဒါပြောတော့ရှင်းမလား။ငုပေါင်းဘုရားနဲ့နိဗ္ဗာန်ရောက်တာတွေဘုရားမဟောခဲ့ဘူးလားဆိုတော့ဟုတ်ကဲ့တော့ဗောတဲ့ဒကာသမားတွေမဟုတ်ပဲတော့ပဲရှိဘူးငါရှိရင်တော့အပယ်မသွားခြင်းနဲ့ရောက်ပန်းမွန့်သူ့လိုက်กว่าသူ့တိတော့ပို့ထားခဲ့ကိုရှိရင်ပြင်းကုတ်တည်တာမကြည့်ကြဘူးတပည့်ကြဒါဖြင့်ခင်ဗျားတို့ကတရားနာတယ်ဆိုမှလည်းမချိန်တတ်တော့ဘူးချိန်ဝင်လည်းမပါတော့သိခဲ့ဟောဒီတရားကတော့ဖြင့်သစ္စာမဝင်တာပံပဲပြပြရတွေကတော့သစ္စာကိုသိဖို့အချမ်းရည်နေပဲဆိုတော့ဝေဖန်သိရ